ကျွန်တော်ရဲ့ချစ်ဆုံးလေးဟာကျွန်တော်ဘိုးရွာဒီရွာလုံးကချစ်ဆုံးလေးဟာကျွန်တော်ပြူကြတဲ့အလူတော့ကျွန်တော်မပါလို့မေတို့ပဲတန်တညင်ညင်နဘဲထီမွေနှစ်စင်ရှင်ပြူဝဲမှာတို့ပဲပြီးတာကျွန်တော်ပဲဗျာ ကျွန်တော်မမြင်တော့အစမဝင်အိတ်မပြောလူမိမှလည်းရှက်တယ်လို့ပူမိတာလဲဝက်သူလူမိမှလည်းရှက်တယ်လို့ပြပူမိတာလဲဝက်သူခက်တယ်ပြိုခက်တယ်ပြိုအဝေးမတက်လေသလားအဝေးအဝေးမတက်ရောသလားရေးသားရေးတို့ရဲ့ကူညီပြန်ပြေးပေးကြပါဦးပြို ရွာလုံးရဲ့အချစ်ဆုံးလေးဟာကျွန်တော်ဟိုးရွာဒီရွာလုံးကအချစ်ဆုံးလေးဟာကျွန်တော်ပြူကြတဲ့အလူတော့ကျွန်တော်မပါလို့မေတို့ပဲတန်တညင်ညင်နှစ်ဘက်အထီမွေနှစ်စင်အလူဝဲတွင်တို့ပဲပြီးတာကျွန်တော်ပေါ့ဗျာကျွန်တော်လေးကကျွန်တော်နှစ်စင်နှစ်စင်ရှင်ပြူဝဲမှာဦးစီထူတာကျွန်တော်ပဲဗျာ ကောင်းပါလေတဲ့ကောင်းပါလေတဲ့ညို့တော်တော်စိုးနေပါကျွန်တော်မမြင်တော့အစမဝင်အိတ်မပြောလူမိမှလည်းရှက်တယ်လို့ပူမိတာလဲဝက်သူတော့လူမိမှလည်းရှက်တယ်လို့ပြပူမိတာလဲဝက်သူခက်တယ်ပြိုခက်တယ်ပြိုအဝေးမတက်လေသလားအဝေးအဝေးမတက်ရောသလားရေးသားရေးတို့ရဲ့ကူညီပြန်ပြေးပေးကြပါဦးပြို ကတဲ့ပြိုခတဲ့ပြိုအဝေးမတက်လေသလားအဝေးအဝေးမတက်ရောသလားရေးသားရေးတို့ရဲ့ကူညီပြန်ပြေးပေးကြပါဦးပြိုမြတ်တာရောညို